အားလုံးပဲမင်္ဂလာပါရှင် Key in Chicago channel မှာကြိုဆိုပါရစေ။ကျွန်မတို့ Key ပါရှင်။ဒီနေ့ကျွန်တော်မိသားစုတွေအကောင်လုံးဒီ Chicago River ကရှိတဲ့ Architecture Tour Boat Trip လေးသွားစီပါမယ်။လိုက်ခင်နော်။ Here we are. ဒီမှာတော့ ticket မျိုးစား2မျိုးရှိတယ်။ကိုကြိုက်တဲ့အချိန်နဲ့ price ကိုကြည့်ပြီးတော့ဝယ်လိုက်လို့ရှင်ရပါပြီရှင်။ Now it's time to board the cruise. ဒီမြစ်ထဲတစ်လျှောက်စီးလာတဲ့နေရာမှာဒီ view ကတော့အလှဆုံးပဲ။ရာသီဥတုကမြူလေးဖုံးနေပေမဲ့လည်းကြည့်ရတဲ့ခန်းစားချက်ကတစ်မျိုးလေးပေါ့နော်။ဒီ cruise စီးလာတဲ့တစ်လျှောက်မှာဆိုလို့ရှိရင်အပျော်တမ်းခနူးစီးရတယ်စားတောက်ဆိုင်တွေအပြေးလေးကျင်တာတွေအများကြီးပေါ့နော်တွေ့ရတယ်။အရန်ကိုမျက်စိကတာကအရန်ကိုကောင်းပါတယ်အရန်လဲလှတယ်အဲ့တော့လှလဲမယ်ဆိုလို့ရှိရင်လည်းဒါလေးကမဖြစ်မနေပေါ့နော်စီးတင်တယ်လို့အကြံပေးချင်ပါတယ်ကဲဆက်ကြအောင်နော်ဒီမှာဆိုလို့ရှိရင်လည်းနှစ်ပေါင်း100နီးပါးလောက်ရှိရဲ့ opera building တွေတွေ့ရတယ်ပေါ့နော်အများစုအဆောက်အဦတွေကနှစ်100နီးပါးအနည်းဆုံးနှစ်50နှစ်60နီးပါးလောက်ကိုရှိနေပြီပေါ့နော်ဒီ cruise season ရဲ့အကျိုးကျေးဇူးကလေကောင်းလေတန်လေးရတယ်ဘဟုတုတလည်းရတယ်အဲ့ဒါတော့အရန်ကိုကောင်းတဲ့အချက်ပါပဲဒါကတော့ Willis Tower ပေါ့နော်တိမ်လေးဖုံးနေတော့မမြင်ရတော့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်နောက်ဗီဒီယိုများပြန်ဆုံမယ်နော်အားလုံးကျေးဇူးတင်ပါတယ် bye bye